မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်ပထမအဦးဆုံးထိုင်းနိုင်ငံနဲ့စစ်ကောင်စီတို့ရဲ့ညှိနှိုင်းမှုအရရန်ကုန်မင်းဆောက်သို့ MNA လေယာဉ်များ၃ရက်တိတိအရေးပေါ်အထူးကိစ္စအတွက်ပြန်တမ်းမည်ဖြစ်ပြီးအကြမ်းဖျင် AB 10ရက်နေ့မှ AB 10ရက်နေ့ထိသတ်မှတ်ထားတဲ့သတင်းကိုတင်ဆက်ပေးပါမယ်ထိုင်းနိုင်ငံနဲ့စစ်ကောင်စီတို့ရဲ့ညှိနှိုင်းမှုအကြောင်းရန်ကုန်မင်းဆောက်သို့ MNA လေယာဉ်များ၃ရက်တိတိအရေးပေါ်အထူးကိစ္စအတွက်ပြန်တမ်းမည်ဖြစ်ပြီးအကြမ်းဖျင် AB 10ရက်နေ့မှ AB 10ရက်ထိသတ်မှတ်ထားကြောင်းသိရှိရပါသည်MNA မြန်မာအမျိုးသားလေကြောင်းလိုင်းရဲ့လေယာဉ်တွေမနက်ဖြန်ကစလို့မဲဆောက်အပြည့်ပြည့်ဆိုင်ရာလေစိမ့်မှာဆင်းဖို့ရှိပါတယ်။လောလောဆယ်3ရက်ရန်ကုန်မဲဆောက်အသွားပြန်စီစဉ်ထားပါတယ်။နှစ်နိုင်ငံစီမံမှုပါဟုမြန်မာအမျိုးသားလေကြောင်းလိုင်းရဲ့ထိပ်တန်းအရာရှိကြီးတဦးကပြောကြားချက်အရသိရပါတယ်။တို့ရတွေမဲဆောက်ရန်ကုန်ပြန်တမ်းမိအကြောင်းအရာကိုထုတ်ဖော်ပြောဆိုခြင်းမပြုပေ MNA မြန်မာလေကြောင်းလိုင်းရဲ့ခရီးသည်ရာနေချီဆက်တဲ့လေယာဉ်ကြီးများကမဲဆောက်အပြည့်ပြည့်ဆိုင်ရာလေစိမ့်တို့ AB လ10ရက်နေ့မှ AB လ10ရက်နေ့ထိအသွားပြန်3ရက်တိတိခရီးစဉ်များကိုပြန်တမ်းမည်ဖြစ်ပြီးရင်းတို့အရေးပေါ်ပြန်တမ်းရန်အတွက်ထိုင်းနိုင်ငံနဲ့မြန်မာစစ်ကောင်စီတို့ကြားအပြန်လည်အရေးပေါ်ညှိနှိုင်းမှုများဆောင်ရွက်ပြီးစီးခဲ့ကြောင်းထို့ကြောင့် MNA လေယာဉ်များပြန်တမ်းရေးလေယာဉ်ဝန်ထမ်းများရွေးချယ်ရေးများကြိုတင်ဆောင်ရွက်ထားပြီးဖြစ်ကြောင်း၎င်းကပြောဆိုပါတယ်နေပြည်တော်စစ်ဘက်တရင်ရှင်မြေကမူမဲဆောက်ရန်ကုန်လေရင်ပြန်တမ်းမှုဟာပိတ်မိနေတဲ့စစ်ကောင်စီဝန်ထမ်းများကိုပြန်လည်ခေါ်ယူရေးဟုသာနားလည်သိရှိထားပြီးနှစ်ဖက်ညှိနှိုင်းမှုများအရာအစီအစဉ်များအပြောင်းလဲရှိနိုင်ကြောင်းစစ်ကောင်စီနဲ့ထိုင်းအစိုးရကြားအရေးပေါ်ညှိနှိုင်းရေးလမ်းကြောင်းဖွင့်လှစ်ထားရကြောင်းပြောဆိုရလို့သိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တောင်တာမြို့နယ်တနားကြီးရွာမှာစစ်မှုထံခိုင်းရဲ့လူသေးစုဆောင်ချင်းချောင်းနေသူ၃ဦးကိုဝင်ရောက်ပစ်ခတ်ရှင်းလင်းရာ၂ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းတောင်တာမြို့နယ်တနားကြီးရွာမှာမတရားစစ်မှုထံခိုင်းရဲ့ချင်းချောင်းသူလူစုနေသူ၃ဦးကိုဝင်ရောက်ပစ်ခတ်ရှင်းလင်းခဲ့ရာ၂ဦးသေဆုံးသွားကြောင်းညောင်ဦးမြို့နယ်အထူးချိန်မုံရေးတာဝန်ခံစစ်ပိုင်းကပြောကြားပါရယ်။ဇမန်နေ့ဧပြီလ6ရက်ည10နာရီခွဲခန့်ကတောင်တာမြို့နယ်တရားကြီးရွာမှာအကျန်းဘက်စစ်တပ်နဲ့ပူးပေါင်းပြီးကြီးရွာနေလူငယ်များကိုအတင်းအဓမ္မစစ်မှုထမ်းခိုင်းရန်ချင်းချောက်စည်ရင်ကောက်ချင်းပြည်ရဲ့သတင်းများကိုစုံစမ်းကာအကျန်းဘက်စစ်တပ်ထံပေးပို့ခြင်းကြီးရွာတွင်မီတာကများအတင်းအဓမ္မချင်းချောက်ကောက်ချင်းတို့လှုပ်ဆောင်နေသူအောင်ကိုဖိုးစော်နဲ့တိုက်ဦးတို့ကိုဝင်ရောက်ပစ်ခတ်ရှင်းလင်းခဲ့ရာအောင်ကိုနဲ့ဖိုးစော်မှာနေရာမှာပင်ပွဲချင်းပြီးတေဆုံးပြီးတိုက်ဦးမှာထွက်ပြေးလွတ်မြောက်သွားကြောင်းသိရပါသည်၎င်းကပွဲချင်းပြီးသေပါတယ်တိုက်ဦးကလွတ်မြောက်သွားပါတယ်မပြစ်ခင်မပြေးနဲ့ငြိမ်ငြိမ်လေးပြောတဲ့ချိန်ထွက်ပြေးတာအဲ့လိုထွက်ပြေးလို့ပြည့်တဲ့ချိန်သူ့မိမကဝင်ကာပေးလိုက်လို့တနေ့တစ်ချက်တော့ထိသွားတယ်အဲ့ဒါနဲ့ဆက်မပြစ်ဖဲရှက်လိုက်တာမဆိုင်တဲ့သူတွေထိခိုက်မှာစိုးရိမ်လို့ဒဏ်ရာရတဲ့အမျိုးသမီးကိုတော့တောင်းတာဆေးရုံပို့ထားတဲ့ကြားတယ်တေဆုံချင်းရှိမရှိတော့မသိရသေးပါဘူးစစ်ခွေးနဲ့ပြူတွေရွာထဲဝင်လာပြီးတော့တနက်တွေပြက်ဖောက်နေကြပါတယ်ဟုညာဦးမြို့နယ်အထူးချိန်မုံရေးတာဝန်ခံစစ်ပိုင်းကပြောကြားပါတယ်အဆိုပါပြစ်ခတ်ရှင်းလင်းမှုကိုပုဂံစစ်တီညာဦးမြို့နယ်အထူးချိန်မုံရစ်တက်ပုဂံပြည်ဘလူးတက်ညာဦးမြို့နယ်ပါကဖာရန်ကြီးအောင်ညာဦးမြို့နယ်ပါကဖာညာဦးခရိုင်တရင်ကနဲ့ရဲဘော်ညီနောင်ညာဦးခရိုင်တရင်ကတက်ခွဲနှစ်တို့ပူးပေါင်းကအဖွဲ၃ဖွဲ့ခွဲပြီးဝင်ရောက်ပြစ်ခတ်ခဲ့ခြင်းဖြစ်ကြောင်းသိရပါသည်တေဆုံးသူအောင်ကိုဟာအကျန်းဖက်စစ်တပ်ထံစစ်မှုထမ်းစီရန်ကြေးရွာနေပြည်သူများကိုအတင်းအဓမ္မချင်းချောက်ခြင်းပီဒီအမ်များဖြတ်တန်းသွားလာမှုတရားကြေးရွာပတ်ဝန်းကျင်မှာခိုးအောင်နေတဲ့ပီဒီအက်တပ်ဖွဲ့နေရာများကိုစုံစမ်း၍အကျန်းဖက်စစ်တပ်ထံသတင်းပေးပို့ခြင်းတို့လှုပ်ဆောင်နေသူဖြစ်ကြောင်းသိရပါသည်တိမ်ဆုံးသူဖိုးစော်ဟာကျန်းဘော့ပါတီဝင်တဦးဖြစ်ပြီးအကျန်းဖက်စစ်သားပြူစောထီးများနဲ့ပူးပေါင်းကပတ်စံရှောက်ဖွေထောက်ပံ့ရေးထောက်ပံ့နေသူဖြစ်ကြောင်းထို့အပြင် PDF များကိုစစ်ဖက်နှက်နဲ့နင်းပြမည်ဟုချင်းချောက်ကြွေးကြော်နေသူဖြစ်ကြောင်းသိရပါသည်။ထွက်ပြေးလွတ်မြောက်သွားသူတိုက်ဦးဟာကြေးရွာတွင်မိသားချင်းများကောက်ခံရမှအကျန်းဖက်စစ်သားများကိုမကြာခဏခေါ်ယူပြီးအာဏာပြခြင်းကြေးရွာနေလူငယ်များကိုအကျန်းဖက်စစ်တပ်ထံစစ်မှုထမ်းစီရန်ချင်းချောက်လူစုနေသူဖြစ်ကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အရင်တော်မြို့နယ်ရှိပြူစောထီးများအထိုင်ချတက်ဆွဲထားတဲ့တလဲပါရွာကိုလက်နက်ကြီးအလုံး200ကျော်ဖြင့်ပစ်ခတ်တိုက်ခိုက်မှုပြူစောထီး၈ဦးထပ်မံတေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းအရင်တော်မြို့နယ်ပြူစောထီးများအထိုင်ချတက်ဆွဲထားတဲ့တလဲပါရွာကိုလက်နက်ကြီးအလုံး200ကျော်ဖြင့်ပစ်ခတ်တိုက်ခိုက်ရာပြူစောထီး၈ဦးထပ်မံတေဆုံးခဲ့ကြောင်းလိုကယ် PDF အဖွဲ့မှတာဝန်ရှိသူတဦးကပြောကြားပါရယ်။ဧပြီလ6ရက်ည6နာရီမှာအရတော်မြို့နယ်အတွင်းရှိပြူစောထီးများအထိုင်ချတက်ဆွဲထားတဲ့တလဲပါရွာကိုဒေါ်လန်ရီပူပေါင်းတပ်ဖွဲ့များက4/60စစ်စင်ရေးဖြင့်လက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရပါသည်။ရင်းတိုက်ခိုက်မှုတွင်တလဲပါပြူစောထီးရွာမိလောင်ခဲ့ပြီးပြူစောထီး၈ဦးထပ်မံထိခိုက်ဒေဆုံးနိုင်ကြောင်းပြူစောထီးရွာကိုဒေါ်လန်ရီပူပေါင်းတပ်ဖွဲ့များက60မမ80မမရော့ကက်များစုစုပေါင်းအလုံးရေ200ကျော်ဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ပြီးပြူစောထီးများကလည်းလက်နက်ကြီးများဖြင့်ပြန်လည်ပစ်ခတ်ခဲ့ပြီးအပြန်လည်ပစ်ခတ်မှုမိနစ်အနည်းငယ်ဖြစ်ပွားခဲ့ကြောင်းသိရပါသည်
အဆိုပါတိုက်ခိုက်မှုကိုလုကေပီဒီရဲ့တောင်ပြောက်ကြားတပ်ဖွဲ့တွင်းမရှောင်ပြည်သူကာကွယ်တပ်ဖွဲ့အညာမြေပြည်သူကာကွယ်တပ်ဖွဲ့ကြောင့်ပရောင်းတဲ့အတူတောင်းလိုင်းအဖွဲ့၂၁ဖွဲ့ပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းသိရပါတယ်။တီတူများအနေနဲ့မုံရွာချောင်းဦးမြင့်မှုစခိုင်အဝေးပြေးလမ်းမကိုအရေးမကြီးလျင်အသုံးမပြုကြရနဲ့အရေးကြီးကိစ္စရဲ့ရှိပါကအဖွဲ့အစည်းများကိုချိတ်ဆက်တရင်ပေ
ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စိတ်ဖြူမျိုးနယ်ကစစ်ကောင်စီတပ်ရဲ့လက်နက်ပစ္စည်းစက်ရုပ်ပစ်ခတ်ခံရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ မကွေးတိုင်းစိတ်ဖြူမြို့နယ်အတွင်းကစစ်ကောင်စီတပ်ရဲ့လက်နက်ပစ္စည်းစက်ရုပ်ကားပါစ23ကိုအေဘီလ9ရက်နေ့မနက်ပိုင်းမှာပြည်သူ့ကာကွယ်တပ်တွေပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်စက်ရုံအစိပ်ပိုင်းတချို့ပျက်စီးသွားတယ်လို့ဒေသခံတွေကပြောပါရယ်။အဲဒီစက်ရုံဟာလေယာဉ်ဘုံးသီးတွေအထက်ကထုတ်လုပ်ပေးနေတာကြောင့်မကွေးတိုင်းပကပဒရုန်းလက်ရုံတပ်ဖွဲ့ဖြစ်တဲ့တိုင်းငတ်နဲ့စိတ်ဖ
ဝင်းတဲ့ကပျက်စီးတူလောင်ရုံ၃ခုမိလောင်ပျက်စီးသွားတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လုံခြုံရေးအကြအမည်မဖော်လိုတဲ့စိတ်ဖြူဒေသခံတအူးကတော့ပောက်ကွဲမှုဖြစ်ပြီးနောက်ပိုင်းအဲ့ဒီတပ်ဝင်ထဲမှာလုံခြုံရေးတင်းကျပ်လိုက်တာတွေ့ရတယ်လို့ပြောပါတယ်။ကပ္ပစဝင်းထဲမှာမနေ့ကနေ့လယ်ပိုင်းကလေးကလုံခြုံရေးတွေတိုးချထားတယ်လူအဝင်ထွက်ကိုလည်းတင်းကျပ်ထားသလိုအထွက်ကိုလည်းအရန်စစ်စေးတယ်။လုံခြုံရေးအင်အားကတော့ခန့်မှန်း60လောက်အထိရှိတယ်ဟုဒေသခံတအူးကပြောပါတယ်။အဲ့ဒီဆက်ယုံဟာလေရင်ဘုံသီးတွေအထိကထုတ်လုပ်ပေးနေတာကြောင့်မကွေးတိုင်းပကပဒရုန်းလက်ယုံတပ်ဖွဲ့ဖြစ်တဲ့သိန်းငက်စိတ်ဖြူနဲ့တော်လိုင်းရေးအဖွဲ့နဲ့တို့ပူးပေါင်းတပ်ဖွဲ့တွေကပစ်ခတ်တိုက်ခိုက်ခဲ့တာလို့သိရပါတယ်။ပောက်ကွဲမှုကြောင့်စစ်ကောင်စီတပ်သားတချို့ဒဏ်ရာရရှိခဲ့ပေမယ့်အရေးအတွက်အတိအကျကိုတော့မသိရဘူးလို့ဆိုပါတယ်။လုံခြုံရေးအကြအမည်မဖော်လိုတဲ့စိတ်ဖြူဒေသခံတအူးကတော့ပောက်ကွဲမှုဖြစ်ပြီးနောက်ပိုင်းအဲ့ဒီတပ်ဝင်တွေမှာလုံခြုံရေးတင်းကျပ်လိုက်တာတွေ့ရတယ်လို့အဆိုပါဒေသခံကပြောကြားပါတယ်။ဒီပြစ်ခတ်မှုနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတစုံတရာသတင်းထုတ်ပြန်တာမရှိသေးသလိုသတင်းဌာနအနေနဲ့တိကျအတည်ပြုနိုင်တာမရှိသေးပါဘူး။ဒါ့အပြင်စစ်ကောင်စီရဲ့မကွေးတိုင်းပြောရေးဆိုခွင့်ရှိသူလူမှုရေးဝန်ကြီးဦးမျိုးမြင့်ကိုသတင်းဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုခြင်းမရှိသေးပါဘူး။အဲ့ဒီလက်နက်စက်ရုံဟာစစ်ကောင်စီတပ်အတွက်လေရင်ပြစ်ဘုံအမျိုးမျိုးနဲ့စင်ကွယ်ဘုံကလစတာဘုံတွေအဓိကထုတ်လုပ်ပေးနေပြီးစက်ရုံအတွင်းမှာလေရင်ပြစ်ဘုံထုတ်လုပ်တဲ့အဆောက်အုံ20နီးပါးရှိနေတယ်လို့လည်းစိတ်ဖြူမြို့ကန်တွေရဲ့ပြောပြချက်အရသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မုံရွာမြို့ပေါ်တွင်လက်နက်ကင်ဆောင်ထားတဲ့စစ်တပ်တောက်တိုင်ကျော်စိုးဦးဆိုသူကိုတော်လိုင်းရေးတပ်ဖွဲ့များကပြစ်ခတ်ရှင်းလင်းတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမော်ရွာမြို့ပေါ်မှာလက်နက်ကင်ဆောင်ထားတဲ့အကြမ်းဖက်စစ်တပ်တောက်တိုင်ကျော်စိုးသူကိုတော်လန်ရေးတပ်ဖွဲ့များကအရှင်ဖမ်းဆီးရမိခဲ့ကြောင်း Dragon Brother တပ်ဖွဲ့ DPT ရဲ့အဖွဲ့မှတာဝန်ရှိသူတအုပ်ကပြောဆိုပါရယ်မလ28ရက်နေ့မှာမော်ရွာမြို့နယ်တာစီလမ်းပေါ်မှာလက်နက်ကင်ဆောင်ထားတဲ့အကြမ်းဖက်စစ်တပ်တောက်တိုင်ကျော်စိုးသူကိုတော်လန်ရေးတပ်ဖွဲ့များကအရှင်ဖမ်းဆီးခဲ့ကြောင်းသိရပါရယ်သူကအင်းချမ်းမြေလုပ်ငန်းလုပ်တာစစ်တပ်နဲ့ပူးပေါင်းပြီးလုပ်နေတာသူကအင်းချမ်းမြေရောင်းဝယ်ရေးလုပ်တော့သူ့ကိုအင်းချမ်းမြေဝယ်ခြင်းနဲ့ဆိုပြီးမျှခေါ်ပြီးတော့ဖမ်းဆီးတာသူ့စီကိုတွားရင်ကြောက်စစ်ပေါ်အမြောက်တပ်ကိုဖျက်ရမှာဆိုတော့သူ့ကိုထွက်လာခိုင်းတာသူကမုံရမျိုးတွေကနေထွက်လာပြီးကြောက်စစ်ပေါ်စစ်တပ်ဂိတ်ကိုဖျက်ပြီးတာစီလမ်းပေါ်မှာဖမ်းခဲ့တာကျွန်တော်တို့ကသူ့ကားထဲမှာတနက်ပါတယ်ဆိုတာမသိဘူးကျွန်တော်တို့ကခုံတွေအောက်မှာရှာတဲ့အခါမှာသူ့ရဲ့ဖင်နိုင်ကုန်အောက်ကနေပစ္စတိုကိုတွေ့တာတနက်ကင်ထားတာတော့သူကစစ်တပ်ဂိတ်ကိုအေးဆေးဖျက်လာတာအခုသူ့ကိုမြို့နယ်တာဝန်ရှိသူတွေထံလွှဲပြောင်းပေးလိုက်ပါပြီဥပဒေနဲ့အညီဆက်လက်အရေးယူသွားပါမယ်ဟု Dragon Brother တပ်ဖွဲ့ DPT ရဲ့အဖွဲ့မှတာဝန်ရှိသူကပြောကြားပါတယ်အဆိုပါဖန်စီမှုကို DPT ရဲ့မုံရမြို့တရင်16ခွဲ3နဲ့ချင်းတွင်ဘရာသာအဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။